ကျိုက်ထုံမျိုးနယ်အတွင်းစစ်ကောင်စီမှလက်နက်ကြီးများရန်တန့်ပစ်ခတ်မှုကြောင့်ဒေသခံပြည်သူများထွက်ပြေးတိမ်းရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ ဇလိုင်လာ9ရက်နေ့ည09:20ကအာနာသိန်းစစ်ကောင်စီ၏တိန်စီရဲ့အမြောက်တမလက်နက်ကြီးတရ90မမမြားဖြင့်ရန်တန့်ပစ်ခတ်ခဲ့သောကြောင့်ဇီးပြောင်းကျေးနယ်အုပ်စုရှိကငင်းအိုင်ကြောက်ရည်တွင်ဇီးပြောင်းကျေးရွာများမှဒေသခံများထွက်ပြေးတိမ်းရှောင်နေရပါသည်။ဇလိုင်လာ10ရက်နေ့ညနေ4နာရီ8မိနစ်ကလည်းပင်ဂရုကုန်းကျေးရွာနှင့်ရွှေပြူအနီးတွင် အာနာသိန်းစစ်ကောင်စီမှလက်နက်ကြီး 78 မမမြားဖြင့်3ချက်ရန်တန့်ပစ်ခတ်မှုကြောင့်ဒေသခံများထိခိုက်မှုတစ်စုံတစ်ရာမရှိသေးတော့လေစစ်ကောင်စီဘက်မှယခုကဲ့သို့ရန်တန့်ပစ်ခတ်မှုများကြောင့်စိုးရိမ်ထိတ်လန့်နေကြတာဒေသခံတို့မှလည်းထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ကြိုက်ထုတ်မြို့နယ်သတင်းတာဝန်ခံမှသတင်းပေးပို့ထားပါတယ်။